Hello, good bang ga chat tan ywe chang ma chang tu ywe twet yan ko ajou shin me website tuk khu ba. Di website ma so yin GD IGCSE LGS content maw mya saw wu akha me mitta ne tin me daw ma le phit ba. နောက်တစ်ခါပါလဲဆိုရင်ကျတော့ fashion ကိုကျတော့ graph နဲ့တွဲပြီးတော့ကြည့်မယ်เนาะ graph နဲ့တွဲပြီးကြည့်တဲ့ဟာလေးပါမယ်ဆိုတော့ဒီမှာလဲကျလိုအပ်တဲ့ theory လေးချက်ပြန်ပြောပြီးမှာเนาะဆိုတော့ number 1ကဒီပုံလေးပေါ့เนาะဆိုတော့တကယ်တော့ဒီလိုဟိုမြင်းကွေးလေးတွေထွက်တဲ့ဆိုတဲ့အကြောင်းချက်အဲ့ဒါလေးနည်းပြောခြင်းနေကျတော့မြင်းပြောင်းရှိတယ်မြင်းကွေးရှိတယ်ပေါ့เนาะအဲ့ဒီ graph ကိုကျတော့ fashion မှာ graph တွေ graph တွေကအများကြီးရှိရပေါ့တနည်းအားဖြင့်ဒါ output graph လို့ခေါ်တာပေါ့เนาะ output ရအောင်ဆိုရင်ကျတော့ x နဲ့ y ဖြစ်မဲ့ကလေးကိုကျတော့ဆွဲလိုက်တယ်ဆိုတော့ gap လေးကြီးအမျိုးမျိုးထွက်တယ်ဆိုတော့အဲ့ဒီ gap ကအခုဆိုရင်ကျတော့ဒီမြင်နေရတဲ့ gap လေးကိုသူက parabolic gap လို့ခေါ်တယ် parabola ဆိုတာသူကမြင်းကွေးကိုပြောတာအဲ့ဒီမြင်းကွေးဆိုတာကကျတော့ဒါလေးကိုကျန်လွယ်လွယ်ကူပဲသူပါစာကိုခေါ်လိုက်တယ်အော်ဒါလေးဆိုရင်ကျတော့ကငဲလို့ခေါ်လိုက်တယ်အဲ့ဒီမြင်းကွေးလေးကဘယ်လို equation မျိုးဆိုရင်ဒီလိုမြင်းကွေးထွက်တာလေဆိုကျတော့ဒီမှာ math မှာသင်ခဲ့ရတဲ့ဒီ equation တွေမှာ quadratic equation ဆိုတာရှိရင်အဲ့ဒီ quadratic equation ဆိုတာကလည်းဆိုရင် ax square plus bx plus c equal to 0ဆိုတော့နောက်ဆိုရင်အဲ့ဒီ equation ကိုဘာလို့ခေါ်ရလဲဆို quadratic equation quadra ဆိုတဲ့အဓိပ္ပာယ်ဒီနှစ်ထပ်ကိုပြောတာ variable power ဒီဘယ်နဲ့ထက်လဲဆိုတာ maximum ဒီနှစ်ထပ်နောက်ဆိုရင်ကျတော့အဲ့ဒါတွေအားလုံးကို quadratic equation လို့ခေါ်အဲ့ဒီ quadratic equation ကိုကျတော့စဉ်းစားလိုက်ရှင်းလိုက်တယ်ဆိုရင်ကျတော့ x ရဲ့ဖြစ်မဲ့လေးကနှစ်ခုဖြစ်လာလိမ့်မယ်နော် x equal to ဒီလောက်နဲ့နောက် x equal to ဒီလောက်ဆိုရင်ဒါဆိုရင်အဲ့ဒီ x exists ဖြစ်အဲ့မဲ့ကလေးမှာကျတော့အမြဲတမ်း x term ပေါ့အမြဲတမ်းနှစ်ခုဖြစ်နေလိမ့်မယ်။တော့ y term ကတော့အဲ့ x term ကိုကျတော့ y equation ထဲမှာအစားသွင်းလိုက်ရင် y output လေးကတော့တစ်ခုထွက်လာလိမ့်မယ်။အမြဲတမ်းအဲ့ဒါလေးကိုကျတော့ xy coordinate plane ပေါ်မှာနေရာချလိုက်တယ်ဆိုရင်အမြဲတမ်းသူကမြင်းကွေးလေးပဲထွက်တယ်။နော်။ဘာဖြစ်လို့မြင်းကွေးလေးထွက်လဲဆိုရင် point swap လိုက်တာနဲ့ spread ကြည့်လိုက်တာနဲ့ auto မြင်းကွေးထွက်တယ်။ဘာဖြစ်လို့လဲဆိုတော့ကျတော့ရဲ့ဒီဟာကို calculation လုပ်လိုက်ရင်သူ့ရဲ့ power နှစ်ထပ်ဆိုရင်သူက point လေးတွေထွက်လာလိမ့်။အဲ့ဒီ point လေးတွေကိုတစ်ခုနဲ့တစ်ခုနဲ့ဆက်လိုက်ရင်ဒါသာဘာအဲ့ဒီ point လေးဒီ locate လုပ်လိုက်တိုင်းဟာဘယ်တော့မှ straight line ဖြစ်မနေဘူး။ straight line ဖြစ်နေတာဒီရှိတော့ရှိတယ်။ဘယ် equation လဲဆိုရင် y equal to mx plus c သူတို့မှာရှိရဲ့ power ဒီတစ်ထက်ဆိုရင်ဒေတာပေါက်ဒီ straight line ပဲဖြစ်တယ်ဘယ်လိုပဲဆွဲဆွဲ straight line အဲ့ straight line ဆိုတော့တနည်းအားဖြင့် slope နဲ့အတူတူပဲ positive slope လည်းဖြစ်နိုင်တယ် negative slope လည်းဖြစ်နိုင်တယ် zero slope လည်းဖြစ်နိုင်တယ် undefined slope လည်းဖြစ်နိုင်တယ်ဘယ်လိုပဲဆွဲဆွဲသူ့ရဲ့ equation ကိုဆွဲလိုက်တိုင်းရလာတဲ့မြင်းဒီအမြဲတမ်းမြင်းပြောင်းမှာထွက်တယ်ဒါကြောင့်သူ့ကိုကျတော့ linear equation ခေါ်တာဟုတ်နော်ဒါကိုကျတော့ဒီစရိုးကဘာလို့ခေါ်လဲဆို quadratic equation quadratic equation ကိုကျတော့ဘယ်လိုပဲဆွဲဆွဲမြင်းပြောင်းမှာထွက်ဘူးသူကအမြဲတမ်း gap နဲ့ပဲထွက်တယ်အဲ့ဒီ gap ကကျတော့ခုမြင်နေရတဲ့ pass out လည်းရှိတယ်ခါငယ်လည်းရှိတယ်ဒီလိုမျိုးလေးလဲရလဲရှိရင်းနည်းလေးကဒီလိုလေးလဲရတာရှိအငင်းတော့အငင်းကွေးပုံစံနဲ့ထွက်ပါတယ်အားလေးအငင်းမှတ်ထားပြီးပါနော်ဒါကြောင့်ကျတော့ equation တိုင်းကိုဒီငင်းကွေးလေးပါအောင်ထက်တယ်လေဆိုတော့ quadratic equation ဆိုရဲသူ့ရဲ့ x ရဲ့ power ဒီနှစ်ထက်ကြောင်ထွက်လာတဲ့ equation ဟာငင်းလေးပေါ့နော်ဆိုတော့အားလေးတွေကဒါလေးတွေကတော့ knowledge လေးပေါ့နော်ဆိုတော့ဒါပြောချင်တာပါလေဆိုတော့အဲ့ဒီ output ဆောင်းလောင်းဝါ graph တွေကိုဆွဲလိုက်တိုင်းထွက်လာတဲ့ output graph လေးကဒီလို graph လေးထွက်လာတယ်ဆိုတော့အဲ့ဒီ graph လေးတွေကျတော့ဒါလည်း graph ဆိုတာလည်း function ပါပဲ။ဘာဖြစ်လို့ function လို့ပြောရလဲ function ဆိုတာဆက်သွယ်ချက်လုံဆောင်ချက်ဘာဖြစ်လို့လဲ x နဲ့ y နဲ့ဆက်သွယ်ချက်ကိုဆွဲထားတဲ့မြင်းဖြစ်လို့ဒါလည်း function ပါပဲ။ဟုတ်ပါနော်။အဲ့ဒီမှာလည်းကျတော့ဘယ်လိုဖတ်မှာလဲဆိုတော့ x input input ဖြစ်တဲ့တရားအတူဒီဘာနဲ့အတူတူပဲလဲဆို domain နဲ့အတူတူပဲ။ domain လို့လည်းပြောလို့ရတယ်လို့ input လို့လည်းပြောလို့ရတယ်။ဆိုတော့ y ဒီဘာလဲ function f of x နဲ့အတူတူပဲ။ဆိုတော့သူဒီဘာလဲ output output လို့လည်းပြောလို့ရမယ်နောက်တစ်မျိုးဘာလို့လည်းပြောလို့ရတယ်ဆို range လို့လည်းပြောလို့ရတယ်ဒါဆိုကျတော့ range တန်ဖို့ကို share တိုင်း share တိုင်း basis မှာသွားထောက်ပြီးတော့ share ဖတ်ရမယ်ဆိုတော့ y axis မှာအမြဲတမ်းထောက်ပြီးတော့ဖတ်ရမယ် input value ဒါမှမဟုတ် domain value ကို share တိုင်း share တိုင်း basis မှာအမြဲတမ်းထောက်ပြီးတော့ဖတ်ရမယ်ဆိုတော့ x axis မှာအမြဲတမ်းထောက်ပြီးတော့ share ပါမယ်ဒါမှတ်ထားနော်အဲဒါလေးတခုဆိုတော့နောက်တစ်ခုကဒါလေးဆိုရင်ကျတော့ x intercept ဆိုတာလည်းတီးသွားပြီ x intercept ဆိုတာ basis ကိုပြတ်သွားတဲ့အမှတ်လေဆိုရင် x axis ကိုပြတ်သွားတဲ့အမှတ်ဆိုတော့ဒါဆိုရင်ကျတော့ high equation မှာ quadratic equation ကိုရှင်းလိုက်လို့ရလာတဲ့ x term ကိုနှစ်ခုဒီ basis ကိုပြတ်သွားတဲ့ဖြစ်မဲ့လေဆိုတော့ x axis ဆိုတာဒီ point နဲ့ဒီ point ကိုပြောတာဒါဒီပါလေဆိုရင် x axis ကိုပြတ်သွားတဲ့ဖြစ်မဲ့ x intercept လို့ခေါ်ပါတယ်เนาะဆိုတော့ဒီသဘောတရားလေးကိုကျတော့နားလည်ထားမှရပါမယ်ဆိုတော့အခုဒီရဲ့ question 1လေးကိုကျေဒီမှာရှင်းပြပေးမယ်เนาะ question 1ကပါလေဆိုတော့ which of the function has the larger positive x intercept so which of the function ဆိုတော့ဒီအောက်မှာပေးထားတဲ့ function လို့ပြောထားတော့ဒါဆိုရင်ကျွန်တော်မြင်နေရတဲ့ number 1ရဲ့ question ကဆိုရင်ကျွန်တော် graph ကိုမြင်နေရတယ်ဆိုတော့ဒါဆိုရင် data box ဒီသူဒီဘာ function လဲဆိုတော့ graph function တခုပေးထားတာတွေ့ရတယ်ဆိုတော့နောက်တစ်ခုကကျတော့ဘာကိုပေးထားလဲဆိုတော့ the larger positive x intercept ဆိုတော့ x intercept မှာအကြီးဆုံး function ကဘယ် function လဲလို့ပြောထားတော့အဲ့ function တခုကသူကခွဲပြားထားတယ် function a ရဲ့ function a ကကျတော့ဘာကိုပြောထားလဲဆိုတော့ the function graph နောက်ဆိုရင်ကျတော့ function a ဒီဘာ function ကိုကိုးစားပြုလဲဆိုရင် graph function ကိုကိုးစားပြုပါတယ်ဒါဆိုရင်ဒါလေးကိုတစ်ချက်နာမည်လေးပေးလိုက်မယ်သူဒီ function a ပါဟုတ်နော်နောက်ဆိုရင်ဒီချက်တော့ function a ဆိုတာ ਨੇ graph မှာသွားပြီးကြည့်ရမယ်ကဲနောက်တစ်ခုကကျတော့ဘာလဲဆိုတော့ function b တဲ့ function b ကိုကျတော့ဘာနဲ့ပေးထားလဲဆိုတော့ equation နဲ့ပေးထားတယ်ဆိုတော့အဲ့ဒီ equation က y equal to ဒါဆိုရင်ချက်ဒီလိုလေးရေးလိုက်မယ်ဒီဘက်မှာ function b လို့ပေးလိုက်မယ်ဆိုတော့ function b ရဲ့ငါကျတော့ equation က y equal to minus 7x plus 24ဆိုတော့ဒါဆိုရင်ကျတော့ function a မှာ by intercept ရှိတယ်ဆိုရင် x intercept လည်းဖြစ်
ရှိနိုင်တယ် y intercept လည်းရှိတယ် function ပြီးမှလည်း x intercept လည်းရှိတယ် y intercept လည်းရှိတယ်ဒါပေမဲ့သူတို့နှစ်ခုကို compare လုပ်ခိုင်းတာဒီဘာကို compare လုပ်ခိုင်းတာလဲဆို x intercept ကို compare လုပ်ပြီးပါတယ်ဒါဆိုရင် their function မှာရှိတဲ့ x intercept point ဟာအကြီးဆုံးဖြစ်မှာလေလို့တော့မေးထားတာပါဆိုတော့ဒါဆိုရင်ဒေတာဘောက်ဒီဆဲကဘာ definition ကိုသိရမလဲဆို x intercept နဲ့ y intercept ရဲ့ definition ကိုသိရမယ်ဆိုတော့ဒီထဲက graph မှာတော့တိတိကျကျသွားပြီးမြင်သာတယ်ဘာဖြစ်လို့လဲဆို x intercept ဆိုတဲ့အဓိပ္ပာယ်ဒီ x axis ကိုဖြတ်သွားတဲ့ဖြတ်မှတ်တော့ဒါဆိုရင်ကျတော့ x axis ကိုဖြတ်သွားတဲ့ဖြတ်မှတ်ကလေးကနှစ်ခုရှိတယ်မြင်ကွင်းလေးဖြစ်တဲ့အတွက်ကြောင့်အဲ့ဒီဟာဒီနားမှာအမှတ်ဒီတနေရာကိုလည်းဖြတ်ဒီတနေရာကိုလည်းဖြတ်သွားတယ်ဒါဆိုရင်ဒေတာဘောက်ဒီ x ဖြတ်မှတ်နှစ်ခုရှိတော့အဲ့ဖြတ်မှတ်ဒီတစ်ခုက origin ကိုဖြတ်တယ် 0, 0နောက်တစ်ခုကကျတော့ဘယ်ကိုဖြတ်သွားလဲဆိုရင် 6, 0ဆိုတော့ဒါဆိုရင်ကျတော့ x intercept point ဒီ6နဲ့ဘာနဲ့တွေ့ရလဲဆိုတော့0သူဒီ larger positive value လို့ပြောတဲ့အတွက်ကြောင့်ကျတော့ဘာနဲ့ပဲ compare လုပ်လိုက်မယ်ဆိုတော့6ကိုအကြီးတဲ့ number ဖြစ်တဲ့6ကိုပဲယူလိုက်မယ်ဒါဆိုရင်ကျတော့ function a မှာရှိတဲ့ x intercept ဒီ6ဆိုတာကျတော့တွေ့ရပြီဟုတ်နော်ဒါဆိုရင် x function a နဲ့ကျတော့ compare လုပ်မှာဒီပါလဲဆိုတော့ function b မှာရှိတဲ့ x intercept နဲ့ compare လုပ်မှာဆိုတော့ကျတော့ x intercept ဆိုတော့ဘာတန်မှုရှိရလဲဆိုတော့ x တန်မှုလေးရှိပြီးတော့ y တန်မှုလေးက0ဆိုတဲ့ definition လေးသိရမယ်ဒါဒီပါလဲ x intercept ပါဆိုတော့ဒါဆိုရင်ဆရာ x intercept ဖြတ်မှတ်လေးကိုရှာဖို့ဆိုပြီးတော့ equation ရဲ့ y နေရာကိုထည့်ဒါနဲ့ပြီးနေတယ်မှာ0ဆိုပြီးအစားသွင်းလိုက်မယ်ဒါဆိုရင် y နေရာမှာကျ0ထည့်လိုက်မယ်ဆိုရင်ငါဘက်က minus 7x plus 24ဆိုတော့အဲ့ကနေမှ x ဖြတ်မှတ်လေးကိုရှာလို့ရပါပြီ minus 7ကိုဒီကိုပို့လိုက်တော့ကျ plus 7x ညာဘက်မှာကျန်နေခဲ့မှာဒီ24ဆိုတော့ဒါဆိုရင်အဲ့ကနေမှ x တန်မှုလေးတွက်လို့ရပါပြီ x ကိုလိုချင်တော့24ကိုဒီ7နဲ့စာရတယ်သူ့လေကျတော့ comparison လုပ်မှာဆိုတော့သူ့ကိန်းကြီးဖြစ်အောင်ကျတော့ mix တန်မှာပြန်ပြောင်းပေါ့83 21ဆိုတော့ဘာကျွေးမှာလဲကျတော့3ကျွေးမှာဆိုတော့33 by 7ရောက်ပါဘူးเนาะဆိုတော့21ရဲ့တရား24ဆိုတော့โอเคဆိုတော့ဒီကျတော့ဒီနောက်ကဒီ decimal နဲ့ထွက်တဲ့ fraction လေးကိုခဏထောင်းကိန်းကြီးချင်းချင်းတိုင်းရှင်းရုံပဲအဆင်ပြေနေပြီဆိုတော့ဒီမှာဆိုရင်ကျတော့ x intercept point ကနှစ်ခုဖြစ်ပြီမြင်ကျတော့ကြီးတဲ့ point ကိုပဲမြင်ဘယ်လောက်လဲဆိုတော့6ဘာနော်အဲ့ဒီ6နဲ့ဒီဘက်မှာရှိတဲ့ကျတော့ x intercept ကဒီမှာကိန်းကြီးလေးကိုပဲယူလိုက်အောင်ဘယ်လောက်လဲ3ဘာကြီးနေရလဲဆိုတော့6က3ချက်ကြီးနေတာကိုတွေ့ရတယ်ဒါဆိုရင်ဒေတာဘောက်ဒီ function a က larger positive ဖြစ်မှာလား function b ကဖြစ်မှာလားဆိုရင် function a ပေါ့ဆိုတော့ဒီကျတော့ရဲ့အဖြေကဘယ်မှာတွေ့ရ function a ဖြစ်ဟုတ်နော်သူမေးထားတာလေ larger positive x intercept လို့မေးထားတာဆိုတဲ့အတွက်အဖြေကဘာလို့ယူရမလဲဆိုတော့ function a ကိုယူရမယ်ဆိုတော့ဒါလေးရောရမလားနော်ဆိုတော့ဒါဆိုရင်ကျတော့ရဲ့အဖြေမှန်ဒီ a ဖြစ်ပါတယ်